မင်္ဂလာပါရှင် CSH ကွန်ပျူတာသင်တန်းကကြိုဆိုပါရစေဒီနေ့မိတ်ဆွေတို့ကို Photoshop လေးနဲ့ပေါ့နော်ခဲပကြီးလုံးလေးပြောပြပါမယ်ဘယ်လိုမျိုးလဲဆိုတော့ဒါမူရင်းပုံဖန်တီးလိုက်ဒီလိုမျိုးပုံဖြစ်မှာပေါ့နော်ခဲပကြီးဒီလိုမျိုးခဲပကြီးလုံးလေးတစ်ခုပြောပြမှာဖြစ်ပါတယ်โอเคအဲ့တော့ဒီနည်းလေးလုပ်ချင်တာဖြစ်တဲ့အတွက်မလိုတဲ့နေရာတွေဖြတ်ချလိုက်ပါနော်ဒီဟာလေးအစာအနေပြန်လုပ်ပြပါမယ်ဒီမျိုးနည်းလေးလုပ်ပြမှာဖြစ်ပါတယ်အဲ့တော့ပိုတိုတပုံကိုဖွင့်ထားလိုက်တယ်ပေါ့နော်ပိုတိုတပုံကိုဖွင့်ထားလိုက်မယ်အဲ့ဖွင့်ထားတဲ့ပုံကိုမှ copy ပွားဖို့ဆိုတာအတွက် control G ကိုနှိပ်လိုက်ပါတယ်နော်နှိပ်ပြီးတော့ဒီကောင်ကိုဖြူမဲဖြစ်သွားဖို့ဆိုတာအတွက်ဒီအောက်မှာ adjust add create new face and adjustment layer ဆိုရှိပါတယ်အဲ့ဒီကိုဝင်လာအဲ့ဒီကမှကျွန်တော်တို့ဘာသုံးမှာလဲဆို hood and situation ကိုသုံးလိုက်ပါမယ်အဲ့ဒီကအဖြူမဲဖြစ်ဖို့ဆိုတာအတွက် situation လို့ခေါ်တဲ့အယောင်တောက်ပမှုအောက်ဆုံးထိရှော့ချလိုက်ပါအဲ့ဆိုရင်ကိုပုံဒီဖြူမဲပေါ့ခဲရောင်ပြောင်းသွားပြီပေါ့နော်အဲ့ပြောင်းသွားတဲ့ဒီ layer မှာမှဒီအခုပွားထားတဲ့ဒီ layer ကို control chain နဲ့ပွားထားတဲ့ဒီ layer လေးကို select ပေးလိုက်ပါဒါလေးကို negative ပုံစံမျိုးဖြစ်သွားခြင်းတာဖြစ်တဲ့အတွက် control I ကိုနှိပ်လိုက်ပါအဲ့ဆိုရင်ဒီ negative ပုံစံလေးဖြစ်သွားပြီအဲ့ဒါကိုမှဒီ blend mode လို့ခေါ်တဲ့ layer ပေါက်ထဲမှာเนาะဒီ normal လို့ရေးထားတဲ့ blend mode ထဲကနေပြီးတော့ color dot လို့ရေးလိုက်ပါအရောင်ကြီး okay ပျောက်သွားပါလိမ့်မယ် okay ပျောက်သွားပြီ color ကိုကောက်ကြောင်းလေးပြန်ပေါ်ဖို့ဆိုတာအတွက် filter menu တွေကဗလာတွေကနေ Gaussian ဗလာတွေဝင်လိုက်ပါเนาะကောက်ကြောင်းဘယ်လောက်လိုချင်လဲကိုလိုချင်တယ်လို့မျိုးအောက်မှာ radius ပမာဏကိုဖန်တီးယူလို့ရပါတယ်เนาะဒါအလွယ်တူချင်တယ်ဆိုတော့ဒီမှာပဲပြီးပြီဒါကိုပဲဟိုပါပေါ့เนาะအဖြူအမဲပြောင်းပြလိုက်ရင်ပြီးသွားပါပြီဒါမဲ့ကျွန်မအနုစိတ်လေးပြောင်းရင်လို့ဒီကောင်မှာ color လေးတင်လိုက်ပါတယ်เนาะလိုတဲ့လောက်လေးဒီကိုပြန်ယူမလောက်လေးပဲအဲ့လောက်လေးပဲယူပါတယ်เนาะဒီလိုမျိုးလေးဒါတော့ကိုယ့်ပုံမှာမူတည်ရတဲ့နောက်ဆုံးဒီတင်လိုက်တာမျိုး तू ကတော့ Gaussian blur နဲ့သွားပြီခုနအဖြူမဲကိုပဲဝါးသွားတဲ့ effect လေးနဲ့သွားတာပေါ့နော်ကိုပုံလေးလည်းမပြတ်ရအောင်ဒါကတော့ကိုပုံရဲ့ flow ပေါ်မှာမူတည်ပြီးလိုက်ချိန်ပေးပါနော်အဲ့တော့တရမှတ်ချင်တယ်ဆို30ပတ်ချာလဲအနီးပါဝင်ရင်လောက်ပဲယူလိုက်ဒီတဲ့များသွားရင်လည်းတိတ်အဆင်မပြေဘူးနော် okay တစ်ချက်နေလိုက်ပါဒါပဲနော်အဲ့ဒါလေးပွားပြီးရတယ် color ဒေါ်လေးလည်းပြီးသွားပြီဆိုဒီကောင်အလင်းပြန်တောက်ဖို့စာအတွက်ဒီပွားထားတဲ့ layer ကိုပဲเนาะဒီ control ချိန်နဲ့ပွားထားတဲ့ layer ကိုပဲ adjustment layer တွေက label နဲ့တော့အလင်းတင်နေတာလေအလင်းတီးတဲ့ပုံများရင်တာဖြစ်တဲ့အတွက်အလဲကခဲရောင်တုံးလေးကိုအဖြူဘက်ကိုဆွဲယူလိုက်ပါဒီအဖြူမျိုးဖြူဘက်ကိုဆွဲကိုလိုချင်တဲ့လောက်ပေါ့နော်ကိုခဲပကြီးဖြစ်ချင်တဲ့အနေအထားထိဆွဲယူလိုက်ပါတယ်ဒါပြီးတော့မှဒီကောင်မှအလင်းအမောင်ထပ်တင်နေတာဖြစ်တဲ့အတွက်ဒီကိုထပ်ဝင် brightness and contrast ဒါတော့အယောင်တင်နဲ့brightness ဆိုတာလင်းတင်နဲ့ contrast ဆိုတာအယောင်ကိုလိုချင်တဲ့အနေအထားရအောင်ဒီပြန်လုပ်ယူလိုက်ပါ okay စမဒီမှာ selection ကဒီမှာပဲဖြစ်ရမယ်နော်ဒီမှာပဲဖြစ်ရမယ်နော်ဒီ layer မှာပဲဖြစ်မှ action လာပါမယ်ဒီထဲကိုသွား brightness and contrast အဲ့ထဲဝင်လိုက်ပြီးတော့အလင်းရောင်တင်လိုက်မယ်ပြီးဆိုအယောင်ကိုကြတော့တောက်လာအောင်လို့ကိုယ့်ဘက်ကနေပြန်မှိုင်းယူလိုက်တယ်နော်ဒါမျိုးလေး okay တစ်ချက်နေပြီလားဒါပြီးသွားတော့ကျွန်တော်ဘာလုပ်ပေးမလဲဆိုဒီ layer တွေအားလုံးကိုတက်ရောက်ချင်တာဖြစ်တဲ့အတွက်ဒီလိုဆိုတစ်ခုချင်းစီလိုက်ဖြစ်နေမှာလေပေါင်းရလည်းမပေါင်းချင်ဘူးဆိုတော့ကိုလှုပ်ထားတဲ့ action ပေါ်မှာပဲလှုပ်ချင်တာဖြစ်တဲ့အတွက်ဒီ layer တွေကိုတစ် break ထဲပေါင်းလိုက်မယ်တကယ်လို့မကြိုက်ဘူးပြန်ပြင်လို့ရအောင်ပါညာ back ထားတဲ့သဘောပေါ့နော်အဲ့ဒါဒီမှာဒီတိုင်းထားပြီး control A နှိပ်လိုက် control A ပြီးဆိုရင်ဒီထဲမှာ control A နှိပ်ပြီးရနဲ့ edit menu တွေကနေပြီးတော့ copy max ပေါင်းပြီးတော့ခုရှိသမျှ layer တွေကိုပေါင်းပြီးတော့ copy ပွားမှာအဲ့တော့ဂျားတဲ့မကြလာအောင်အတွက်အပေါ်ဆုံး layer ကိုရွေးပြီးဆို control V နှိပ်လိုက်ဒါဆိုရှိသမျှ layer တွေအကုန်ပေါင်းသွားပြီဒီ image တစ်ခုတည်းကနေကိုစားပြုသွားပါတယ်နားလည်လားဒီမှာကိုစားပြုဒါအကုန်လုံးပေါင်းပြလိုက်တာနော်ဒီရှိသမျှ layer တွေအကုန်ပိတ်ပြလိုက်ဒါအလုံးကိုတပုံနဲ့ပေါင်းထားခြင်းဖြစ်ပါတယ်ဒါတစ်ခုတည်းပေါင်းထားတာပေါင်းထားတဲ့ layer ပေါ်မှာ effect တွေထည့်ရင်တာဖြစ်တဲ့ဒီ layer ပေါ်မှာ right click တစ်ချက်နှိပ်လိုက်ပါ convert to smart object ဆိုတာရွေးပေးလိုက်ပါနော် smart object အဲ့ action ပေါ်မှာနောက်ထပ်အခွဲတွေထပ်သက်ရောက်မယ်လို့ပြောခြင်းဖြစ်ပါတယ်အဲ့တော့နောက်တစ်ခုကကြာ filter menu တွေက noise ဒီကောင်ပိုးတူအောင်လေအဲ့တော့ပို့ပြီးတော့ realistic ပို့ဖြစ်အောင်အတွက် filter menu တွေက noise ထဲက add noise နော် add noise နဲ့ယူလိုက်လို့ရှိရင်ဒီထဲမှာ monochromic အမှန်တောင်ချစ်မထားဘူးဆိုပေမဲ့ color အရောင်လေးကစုံနေမှာဆိုတော့ခဲပကြီးဖြစ်ချင်တာဖြစ်တဲ့အတွက်ဒီနားလေးမှာ Gaussian ရွေးပြီးအောက်က monochromic ကိုရွေးလိုက်ပါနော်ဒါမှခဲရောင်ဖြစ်ပါမယ်မဟုတ်ဘဲနဲ့အပေါ်က uniform လို့ရွေးလိုက်ရင်တော့ခဲရောင်ဖြစ်တယ်
ဒါပေမဲ့တညီတည်းဖြစ်နေတာလေဆိုတော့ Gaussian အနေနဲ့ပဲယူပါမယ် Gaussian အနေနဲ့ပဲယူလိုက်ရင်ကာလာတက်တန့်ရောင်လိုမျိုးအဲ့လိုမျိုးစုံနေမှာပေါ့နော်9ရောင်စုံနေမှာဆိုတော့အဖြူမဲပဲလိုချင်တာဖြစ်တဲ့ monochromic ကိုရွေးလိုက်ပါအမောင့်ပမာဏကတော့ကို noise ထည့်ခြင်းတလားတင်ယူလိုက်လို့ရပါတယ်ပြီးဆိုရင်ကျွန်တော်တို့စပင်ပေါ်မှာပဲအဲ့ဒီဟာတွေကကြံခဲ့မှာကြံတဲ့နေရာဟာတွေကဖယ်မှာဖြစ်ပါတယ်နော်ကိုလိုချင်တလားလေး noise တင်ပေးလိုက်ပါတယ်နော် right တင်ပေးပြီးဒီကောင်ကိုထပ်ပြီးတော့ပို့ပြီးတော့တူချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဘာလို့ filter menu ရဲ့ shape ပဲနော် shape ပဲနဲ့ကနေ shape pen add ဆိုတော့ခဲပကြီးပုံစံကောက်ကြောင်းလေးပို့ပြီးတော့ပေါ်အောင်အတွက် shape pen add နဲ့ထပ်ပြီးတော့သွားလိုက်ပါတယ်နော် shape pen add နဲ့ထပ်ပြီးတော့သွားလိုက်တယ်ပြီးဆိုရင်ဒီ layer တွေကိုဒီ layer တွေ smart layer နဲ့ smart layer တဲ့ noise နဲ့သွားလိုက်တယ် shape pen ထည့်ပြီးတော့မှဒီကောင်ထပ်ပြီးတော့ကျွန်တော်တို့ကဘာလို့ layer ထပ်ပွားမှာဖြစ်တယ် control A ရှိသမျှအားလုံးကို select ပေးနော် select ပေးပြီးတော့မှ edit menu တွေက edit menu တွေက copy match နော်ထပ်ယူလိုက်တယ်ဒီလိုမျိုးကြားရည်လည်း select မဖြစ်နေနဲ့တော့နားလေးထပ်ပွားလိမ့်မယ်ကျွန်တော်တို့ကအပေါ်လိုချင်လို့အပေါ်လုံး layer ရွေးပြီး control V လိုက်အဲ့ဒါဆိုဒီနေရာမှာပဲ layer တစ်ခုအနေနဲ့ထပ်ပွားလာပြီအဲ့ထက်မှပိုးတူချင်တာဖြစ်တဲ့အတွက် filter menu တွေက filter gallery ထဲကိုဝင်လိုက်ပါအဲ့ထက်မှာ poster X ဆိုတာရှိပါတယ် poster X ထဲမှာကိုလိုချင်တဲ့လောက် noise တွေကိုဘာသာကိုလိုတိုးပိုလျှော့ကြိုက်တယ်လို့အချုံအချက်ပြင်ပေးလို့ရပါတယ် thick နဲ့ထူတာပါတာဒီမဲ့လေအပြောက်ပမာဏများတာဒီမဲ့နဲတာ poster X စိတ်ကြိုက်ကိုပုံအနေအထားအရပြင်ပေးလိုက်ပါဒါကတော့ဘယ်လောက်ထားမယ်ပါညာမကန့်သက်ထားပါဘူးเนาะ okay အဲ့ဒီပြီးသွားပြီဆိုကျွန်တော်တို့စပင်နေရာကြဒီဖြုတ်ချက်လေးရလိုချင်တယ်ဒီမျက်နှာလေးရကြတော့အပြောက်တွေကအဲ့လိုမျိုးကြီးကြတအားကြီးများနေတော့သူတို့အစင်မပြေတော့ဘာလို့ရှင်လဲအဲ့ဒီဟာကိုပြင်ဖြစ်မယ်ပြင်ဖြစ်ဖို့စာအတွက်ကျွန်တော်တို့ဒီအစ်စ်ပွားထားတဲ့ layer ပေါ်မှာပဲဒီနားလေးမှာဘာလို့ရှင်လဲ add layer mask ဆိုတာရွေးလိုက်ပါသူ့ layer ပေါ်မှာပဲအလုပ်လုပ်မှာ add layer mask add layer mask ရဲ့သဘောတရားကမလိုချင်တဲ့ color ကိုဖြုတ်မယ်ဆိုရင်ဖြတ်မယ်ဆိုရင် foreground color မှာအမဲရောင်ပြန်ပေါ်ခြင်းလားဆိုအဖြူရောင်နဲ့သွားတယ်အမဲဖြူနဲ့ပဲသွားပါတယ်နော်ဒီမှာအမဲဖြူလေးတဲ့အပေါ်မှာအမဲနော်ကိုတက်ရောက်ခြင်းတော့ဟိုပြန်ပေါ်ခြင်းလားဆရာမဆိုအဖြူနဲ့သွားမယ်အခုကဖြတ်ခြင်းတာဖြစ်တဲ့အတွက်အမဲနဲ့သွားမယ်အမဲနဲ့သွားပြီးဘာတော့ brush 2ကိုသုံးပါမယ် brush 2ကိုသုံးမယ်ဒီအပေါ်မှာ foreground color မှာအမဲဖြစ်ရပါမယ်ပြီးဆိုဒီနားလေးကအကွက်လေးကိုထောက်ထားပေးပါထောက်ထားပြီးဒီမှာတစ်ချက်နေပြီးလိမ့်လိုက်မလိုချင်တဲ့ noise တွေကိုဒါဖဲယူလိုက်ခြင်းဖြစ်ပါတယ်စပင်နေရာမျိုးကြအဲ့ noise တွေထားခဲ့ပါလေမျက်နှာလိုမျိုးကြတော့ပြန်ကြည့်နေတာဖြစ်တဲ့အတွက်ဒီ noise လေးကို brush 2နဲ့ပြန်ဖယ်နေခြင်းဖြစ်ပါတယ်ဒီမှာရွေးထားတဲ့ color ဒီအပေါ်က color ဒီအမဲရောင်ဖြစ်ရပါမယ်နော်အဖြူဆိုပြန်ပေါ်လာမှာနော်ဒီမှာကြည့်လိုက်အဖြူဆိုလို့ရှိရင်ဒီမှာ noise တွေကပြန်ပေါ်လာမှာနော်အဖြူရောင်ဆိုရင်ဆိုတော့အမဲရောင်ထားလိုက်မှာအမဲကကြတော့ brush 2ရဲ့ color ကိုဖယ်တာဖြစ်ပါတယ်ရိုးရိုး brush 2နဲ့မရအောင်တော့ဒီမှာလေးမှာအဲ့ layer mask လေးလုပ်ခဲ့လို့သူ့ပေါ်မှာဒီမှာ action အမဲဝင်တဲ့နေရာကဖြတ်သွားမှာပေါ့နော်အဖြူဝင်တဲ့နေရာပြန်ပေါ်လာမှာအဖြူကပြန်ပေါ်လာအမဲကဖြတ်ပြတဲ့အပိုင်းမလိုချင်တဲ့အစိတ်အပိုင်းလေးပြန်ဖြတ်ယူလဲကကြည်ကျင်တဲ့ဟာလေးပြန်ဖြတ်လဲစပင်လိုလေယာမျိုးလိုမျိုးကြတော့ယူမှာပေါ့နော်ဒီလိုမျိုးဟာမျိုးဒါပြန်ပေါ်ကိုပေါ်ခြင်းတလောက်ပေါ့ပြန်ဖယ်ပေးလို့ရပါတယ်ဒီလိုမျိုးသွားမှာနော်ပြီးတော့စပင်လောက်ပဲယူမှာကျန်တဲ့ဟာတွေအကုန်ဖယ်ပြစ်ချင်တာဖြစ်တဲ့အတွက်ဘာလို့ပြန်ဒီ shape ကိုကြီးပေးလိုက်ဒီလိုမျိုးကြီးပေးလိုက်ဒီ shape ကိုကြီးပေးလိုက်ဒီမှာကလေးတစ်ချက်နေဒီမှာစိတ်ကြလိုပြန်ဖယ်ယူလို့ရတယ်နော်ဒီနော်ဒီလိုမျိုးပြန်ဖယ်ယူလို့ရကိုမလိုချင်တဲ့အပိုင်းကိုကြာဒီ shape လေးယူထားပေးမှာဒါမှဒီနားလေးမှာကြတော့သေးပေးမယ်ဒါတော့ brush side ကိုအကြီးအသေးက4000ခွင့်အဖွင့်ပိတ်ပါနော်4000ခွင့်အဖွင့်ပိတ်တယ်ဖန်နီးယူလို့ရပါတယ်ဒါလေးပါပဲရပြီလားမသိဘူးဒါတော့တည်သက်အောင်တော့ကိုပုံကိုညှိယူပေးလို့ရပါတယ်ဒါခဲပဲကြည့်လို့တော့မြဲခေါင်းထဲမှာရှိတဲ့အပြောက်တွေကတော့မပြတ်ချင်ဘူးလေဒီလိုမျိုးဖြစ်နေမှာပိုလာမှာဖြစ်တဲ့အတွက်လူလုံးယူလိုက်ခြင်းဖြစ်ပါတယ်နော်โอเคပါနော်မျက်လုံးတွေကကြလိမ့်မယ်လေဖယ်လိုက်တာများတော့ပြန်မိတ်သွားတယ်မျက်လုံးရောင်ပြန်ပေါ်နေတာဆိုရင်တော့အဖြူရောင်ပြန်ရွေးဒီခဲစုပ်တန်လေးကိုရွေးပြီးတော့ဒီမှာရွယ်အစားအကြီးသေးလုပ်ပြီးမျက်လုံးကလာဒီလားမျက်လုံးကလာတားကြီးဖြတ်လိုက်တာများသွားဆိုပြန်ပေါ်ခြင်းအဖြူကွာအဲ့မျက်လုံးကလာလေးကိုတောက်လိုက်ဒီအောက်မှာရှိတဲ့အဖြူကိုပြန်ဟိုအပြောက်တွေကိုပြန်ဖြတ်ချင်တာဖြစ်တဲ့အမဲပြန်ရွေးအပြောက်လေးကိုသေးနော်အပြောက်လေးဆို4000ခွင်းအပိတ်နဲ့ဖွင့်နဲ့သေးရနော်အပိတ်ကကြီးတာဒီမှာကိုဖြစ်ချင်တဲ့ရှိတ်လေးမလိုချင်တဲ့ noise တွေကိုအဲ့တိုင်းကြီးဖယ်ထုတ်ယူလို့ရပါတယ်ဒါခဲပဲကြီး realistic အစစ်နီးနီးပေါ့တူအောင်ကျွန်တော်တို့လုပ်ယူခြင်းဖြစ်ပါတယ်မကြည့်
မကြိုက်ရင်ဒီမှာဖြတ်ပစ်လိုက်လို့ရတယ်ဒီနှစ်ပုံပေါင်းမှတစ်ပုံလေဒီနှစ်ပုံပေါင်းမှတစ်ပုံဒီမှာဒီဒါကမူရင်းပုံဒါကကျွန်တော်တို့အခုဖန်တီးထားတဲ့ခဲပကြီးပုံဖြစ်ပါတယ်နော်အဆင့်တော့နည်းနည်းလေးများတယ်ဗီဒီယိုလေးကိုနည်းနည်းလေး pause ဖမ်းပြီးတော့ဖြည်းဖြည်းချင်းလုပ်ကြည့်ကြည့်ပါအဲဆိုခဲပကြီးနဲ့အဆင့်နီးနီးလောက်တူတဲ့ဟာလေးတစ်ခုရလာပါလိမ့်မယ်နော်နောက်တစ်ခုကျွန်တော်အလွယ်ပေါ့နော်ဝုန်းတိုင်းခွန်းနဲ့တင်ပုံတစ်ပုံပေါ်ကျင်တာဆိုရင်တော့လုပ်လို့ရပါတယ်အဲ့ဒါကြတော့ဒီမှာကြည့်ပါအဲ့ဒါမျိုးဝုန်းတိုင်းခွန်းနဲ့တင်အဆင့်တွေကများတာပေါ့နော်အဲ့လောက်ကြီးဒီမလိုချင်ဘူးဆိုလဲအလွယ်လုပ်လို့ရတဲ့နည်းရှိပါတယ်အဲ့ဒါဒီမှာနော်အဲ့ဒါဒီအမိုက်တောင်းနဲ့ထည့်လိုက်ပြီဒါမှအလွယ်ပေါ့နော်โอเคဒါလေးပြန်ဖြတ်မလို့အမိုက်တောင်းနေပြီလေနော်အမိုက်တောင်းနဲ့ခရီးနီဦးလေးဟာမာနေတယ်ဒီပုံပဲတုတ်တုတ်နဲ့ခဲဘက်ကြီးဖြစ်အောင်လုပ်လို့မရဘူးလားလို့ဖြစ်နေမှာဆိုလို့လုပ်လို့ရချင်တယ်ဆိုဒီမှာကြည့်လိုက်ဒီမှာ control ချိန်နှိပ်လိုက်မယ်နော် control ချိန်နှိပ်လိုက်ပြီးတော့ဒီကောင်ကိုဖြူမဲဖြစ်ချင်တာဖြစ်တဲ့အတွက် adjustment and layer တွေကနေပြီးတော့ hue and saturation နဲ့တော့ဒီကောင်ကို saturation ကိုအောက်ဆုံးထိထားနော်ထားပြီးတော့ဒီ layer လေးအောက်ဆုံးဒီအောက်ဆုံး layer ကိုရွေးမယ်ဒီတွေကမုတ်ထဲမှာ color dot ကိုရွေးနော် color dot ကိုရွေး okay color dot ကိုရွေးပြီးတော့ sorry image တစ်ချက်ချင်းလေးနော်ခဏလေးနော်ဒီကောင်လေးရွေးပြီးတော့နော် control I တစ်ချက်နေလိုက်ဖြူမဲဖြစ်သွားပြီဖြူမဲဖြစ်သွားပြီမှဒီထဲမှာ color dot ကိုရွေးနော် color dot ကိုရွေးအဲ့ကောက်ကြောင်းကိုပေါ်ကျင်တာဖြစ်တဲ့ filter menu တွေကနေပြီးတော့ဘလားတွေကမှ Gaussian ဘလားတုတ်နဲ့ခဲပကြီးဖြစ်ချင်ရင်လေဒီမှာ Gaussian ဘလားဆိုဒီမှာသွားလိုက်ကောက်ကြောင်းလောက်ပဲပေါ့ကိုမြင်ရခြင်းနဲ့ကောက်ကြောင်းလောက်ပဲပို့လိုက်ဒါဒီလောက်ပဲထားမယ်ဆိုဒီလောက်နော်ထားပြီးတော့မှ okay တစ်ချက်နှိပ်ပြီးတော့ရှိတဲ့ layer တွေအကုန်ပေါင်းမယ် control A နော် control A ဆိုပြီးတော့ edit menu တွေက copy mask layer ပြီးဆိုအပေါ်ဆုံး layer ကိုရွေး control J လိုက်ဒါဆိုရင်အပေါ်ဆုံး layer ရွေးပြီး control V လိုက်နော်ဒါဆိုပြီးသွားပြီဒါဆိုပြီးသွားတော့ဒီမှာခဲရောင်ကအယောင်ကရန်တိုင်းပိတ်သွားမရှိတော့နော်ဒီမှာရှိနေတဲ့ color ကိုမှလုံးဝခဲပကြီးပုံစံဖြစ်ချင်တယ်အခြား color လေးပါနည်းနည်းလေးအယောင်တန်းတာမလိုချင်ဘူးဆိုလို့ရှိရင်ကြတော့စတို့ဘာရွေးပေးမယ်ဆို image menu တွေက adjustment တွေကနေပြီးတော့ဒီနားလေးမှာဟိုပါလေ desaturate ပဲအောင်desaturate လေးရွေးပြီလားခဲပကြီးဖြစ်သွားဒါပဲအဲ့ဒါခဲပကြီးဒါတော့အခုနအပုံလောက်နီးတော့မတူဘူးပေါ့နော်ဒါတော့အကျဉ်းမြင့်ပေါ့ခဲပကြီးအစင်လေးနဲ့နည်းနဲ့ခဲပကြီးဖြစ်ရင်ဒီနည်းကိုသုံးလို့ရပါတယ်ခုနအစင်များလဲ realistic ပေါ့အစင်နီးလောက်တူချင်တယ်ဆိုခုနနည်းတိုင်းသုံးလို့ရပါတယ်အစင်ပြေတဲ့နည်းကိုသုံးကြည့်ကြပါနည်းနည်းလေး layer ကတော့နည်းနည်းလေးများတယ်ကိုယ့်ဘာသာကိုပေါ့ဖမ်းပြီးတော့ဖြည်းဖြည်းချင်းရှင်းကြည့်ကြပါစင်ပြေကြမယ်လို့ထင်ပါတယ်ရလို့အစင်မပြေဘူးဆိုဒီ post ရဲ့အောက်မှာလာမေးယူလို့ရပါတယ်နော်နိုင်တဲ့လောက်တော့အားလုံးကိုရှင်းပြပေးပါမယ်โอเคပါကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ် CSH channel လေးကို subscribe မလုပ်ရသေးရင်လုပ်ခဲ့ပေးဖို့တောင်းဆိုပါရစေကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်